ลำเอียงในท้องเนื้อเสียบีเนี่ยช่วยเหลือเหยื่อเก่าป่วยมามอญิญญุยปาร์ตี้อันนี้เนี่ยบีเนี่ยเนี่ยตั้งแต่ตาจีเลโก้มาโกเซเลลามเนียชาวสันเนียวิญญาณวิเชคันตัวเมลูตียาวารีมอบีเนี่ยมาต้องเสียงงานเนียเกี่ยบีเนี่ยมาสันเนียเชียงรายที่ตาจีมาคนเนียเนี่ยตอนนี้ได้ตาจีมาสินเนียสุสุบังชาวสันเนียวิญญาณเสียงเพียงตัวเมลูมอญิญญุยปาร์ตี้ช่วยเหลือตัวยมุ่งเนี่ยในเส้นเต็งอับยาวารีแล้วว่ากูรับปัญญาเราดูติดเนี่ยมีอะไรเ
nữ về mình mà thế nó hôn ra rồi rồi alo thì giờ nó mất gì của nó alo ngay alo về mình nó người nó sắp xảy ra hết cái này tôi tiếp được à anh mày cho tôi à alo bảo sắp xảy được cái mà nếu tôi bây giờ sẽ chào gì của nó nếu đã thì sẽ chào được mà thế ဝန်ကြီးညွှန်ရေးပါတီရဲ့ကိုယ်စားလှယ်လောင်း68နှစ်မှာပြည်နယ်လွှတ်တော်တိုင်းဒေသလူမျိုးကိုယ်စားလှယ်အဖြစ်မွန်ပြည်နယ်မှာပမာတိုင်းဒေသရေးရာကိုယ်စားလှယ်နေရာနဲ့ကရင်ပြည်နယ်မှာမွန်တိုင်းဒေသရေးရာကိုယ်စားလှယ်နေရာတွေဝင်ရောက်ရှင်းပြသွားမယ်လို့သိရပါတယ်ရွေးကောက်ပွဲသုံးကြိမ်ဆက်ကိုယ်စားလှယ်လောင်းအဖြစ်ရွေးချယ်ခံခဲ့ရသူလက်ရှိမွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ
ဒီမှာအဖြစ်ခံယူခဲ့ကနေတဲ့ရောင်းရတဲ့ရဲ့သူတို့ပုံမှန်ရှိနေတော့တာမှုကတော့ဟိုရင်တော့မသိတော့ဆိုတော့ပြောချင်တာကတော့ဟိုတကယ်ကိုဟို ပလုတ်ဘွဲတွေရှိလာတယ်ဘလို့လှုပ်ရှားမှုတွေရှိတယ်နောက်သူ့ဘက်ဂရောင်းတွေဘာလဲနောက်တော့သူရဲ့အဝန်ဝိုင်းနဲ့သူလှုပ်ရှားရှင်တန်ခဲ့တဲ့အင်အားစုတွေဘာလဲဆိုတော့အခုတကြိမ်ဝင်လာတဲ့အကြိမ်နဲ့လွန်ခဲ့တဲ့2025နဲ့2026ဆိုင်လူငယ်ရောမျိုးသမီးရောပါဝင်မှုများတယ်လို့သူတို့ရဲ့အရင်ချင်းပိုင်းဆိုင်ရာရရောဟိုကအားရစေနာမှုရှိတာတွေ့ရပါ မွန်ညိုရေးပါတီအနေနဲ့လာမယ့်2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာမွန်ပြည်နယ်အတွင်းကြိုက်ထူမော်လမြိုင်ကြိုက်မြော၊ချောင်းစုံ၊မူတုံ၊တန်ဖြူစရက်၊ရေးမြို့နယ်ပေါင်မြို့နယ်တွေမှာမဲဆန္ဒနဲ့အပြည့်ဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ကြောင်းကရင်ပြည်နယ်အတွင်းဖမ်းအမျိုးနယ်မှာမြို့သားလွှတ်တော်တနီယာ၊ပြည်နယ်လွှတ်တော်နှစ်နီယာ၊ကော့ဂရိတ်မြို့နယ်မှာပြည်သူလွှတ်တော်တနီယာ
ပြည်မြို့နယ်မှာတိုင်းဒေသကြီးလွှတ်တော်နှစ်နေရာနဲ့ဖေးမြို့နယ်မှာပြည်သူလွှတ်တော်မြို့သားလွှတ်တော်နှစ်နေရာတိုင်းဒေသကြီးလွှတ်တော်နှစ်နေရာရန်ကုန်တိုင်းဒေသကြီးမှာတောင်ကလာပါဒေါ်ဘုံရွှေပြည်သားထန်းတပင်တာကေတာနဲ့စမ်းကြောင်းမြို့နယ်တွေမှာတိုင်းဒေသကြီးလွှတ်တော်တနေရာစီနဲ့အမျိုးသားလွှတ်တော်တနေရာဝင်ရောက်ရှင်ပြရွေးချယ်ခံသွားမယ်လို့